ဒီနေ့နားဆင်ကြမှာကတော့နှွေနှွေငိမ့်အေးရဲ့ချစ်ကပါငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်ချစ်စွာသောတောတရှင်များရှင်လန်းချမ်းမြေကြပါစေရှင်ချစ်ကပါလေးတွေကချစ်သူများအတွက်ဘယ်အသည့်ဟာအရေးကြီးဆုံးလဲဆိုတဲ့အကြောင်းကိုဝေမျှပါစေဒီအကြောင်းလေးကအမှတ်တင်နော်သားတို့တမျိုးကြီးမင်္ဂလာပါကွယ်လောကမှာလူအများပြောကြတဲ့စကားလေးတစ်ခုရှိတယ်ပြောမှတိထိမှနာတာမှနေတဲ့အဲ့ဒီလိုပြောကြတဲ့အခါပြောမှတိကြတဲ့လူအတော်များများရှိကြတယ်သူတပင်လူတွေဟာအတ္တိတရားရှိကြရင်ပျော်ရွှင်စရာလောကကြီးပေါ့ကွယ်မပြောဘဲနဲ့တိတတ်သူတွေနားလည်မှုရှိကြသူတွေသူတစ်ပါးကိုမထိခိုက်စေသူတွေမှာကိုယ်လဲစိတ်ချမ်းသာတယ်သူတပားလဲအေးချမ်းသာပေါ့ကွယ်အခုမေမေဖတ်ဖူးတဲ့အကြောင်းအရာတွေကိုပြောပြခြင်းနဲ့ရုရှားစာရေးဆရာကြီးတော်စတရိုက်ရေးခဲ့တဲ့မေခွန်း၃ခုဆိုတဲ့ဝတ္ထုတုတ်လေးကိုမေမေဖတ်ဖူးခဲ့တယ်အဲ့ဒီဝတ္ထုထဲမှာရှင်မင်းကြီးတပားကတောနေရတဲ့သူတော်စင်တူကိုသူ့အလွန်သိကျင်နေတဲ့မေခွန်း၃ခုကိုမေးခဲ့တယ်သူ့အမေကိုရတဲ့ကြီးကပြန်လေဖြစ်ကြခဲ့တာကမှတ်သားစရာကောင်းလာတယ်။ဘီရင်ကြီးကယသိကိုတဘယ်အလုတ်ဟာအရေးကြီးဆုံးလဲတဲ့။နှစ်ဘယ်လိုလူမျိုးဟာအရေးကြီးဆုံးလဲ။သုံးဘယ်အချိန်ဟာအရေးကြီးဆုံးလဲ။အဲ့ဒီခါယသိကြီးကတယခုလုံနေသောအလုတ်ဒီအရေးကြီးဆုံး။နှစ်ယခုမိမိနှင့်အတူရှိနေသောလူဒီအရေးကြီးဆုံး။သုံးယခုရောက်နေသောပြစ်စုံပံအချိန်ဒီအရေးကြီးဆုံးဖြစ်တယ်လို့ဖြစ်ကြားလိုက်တော့ဘီရင်ကြီးဟာနှစ်ထောင်အားရသဘောကျပြီးပြန်သွားတယ်တဲ့အဲ့ဒီမေကွန်း၃ခုနဲ့အဖြေ၃ခုမှာကျယ်ဝန်း၄နှစ်လလို့နာကြာမှတ်ရသူတွေအဖို့လောကမှာရောလောကုတ္တရာနေမှာပါစဉ်းစားလို့မကုန်းတွေးခေါ်မျိုးမြင်လို့မဆုံးတန်ဖိုးကြီးလာတယ်လို့နှောင်းလူတွေကချီးကျူးထောမနာပြုကြတယ်မမရယ်လူတိုင်းအတွက်ယခုပစ္စုပ္ပန်မှာလုံနေတဲ့အလုတ်လောက်အရေးပါအရာရောက်တဲ့အလုတ်မျိုးမရှိတော့ဘူးပေါ့ဒါကြောင့်မိမိယခုလုံနေတဲ့အလုတ်ကိုတန်ဖိုးထားပြီးမဖြစ်ဖြစ်အောင်အာသွန်ခွန်ဆိုင်အကောင့်ထဲပေါ်ရမယ်လူဆိုတာတူးတယောက်တည်းနေလို့မရတော့ဘဝတူလူတွေနဲ့ပေါင်းတင်နေထိုင်ကြရတယ်အဲ့ဒီလူတွေထဲမှာပစ္စုပ္ပန်မှာမိမိနဲ့အတူရှိနေတဲ့သူဟာမိမိအတွက်အရေးပါဆုံးဖြစ်တယ်။ဒါကြောင့်အဲ့ဒီလူကိုတံပိုးထားပြီးယဉ်ဤချစ်ခင်စွာပေါင်းတင်ဆက်ဆံရမယ်။လူဘဝဆိုတာအချိန်ကိုတနည်းအားဖြင့်ခေါ်ဝေါ်ထားတဲ့ပြည့်ရယ်စကားသာဖြစ်တယ်လို့ဆိုကြတယ်။အချိန်ဆိုတာလူဟာအချိန်လို့ဆိုရင်လဲရတယ်တဲ့ကွယ်။အချိန်ဆိုတာမနေ့ကရှိခဲ့တယ်။ယနေ့မှလည်းရှိနေတယ်။နေ့ပြန်မှလည်းရှိအောင်မယ်တဲ့။အချိန်ကပြတ်ထန်းထားတဲ့အတိတ်ပစ္စုပန်အနာဂတ်တို့ဟာလေဒီလိုပဲဆက်ပြီးရှိနေပါဦးမယ်။ဒါကြောင့်အချိန်ဆိုတာမိမိအတွက်သုံးမကုန်ဖြုံးမကုန်နိုင်အောင်ဖော်ဖော်တည်တည်ရှိနေတယ်လို့လူတွေကထင်နေကြတယ်။ဒါပေမဲ့အချိန်အားစက္ကန့်တန်လေးတစ်ချက်လှုပ်ယုံနဲ့တည်တတ်နိုင်စွာမရှိရှေ့ကိုဒရဆက်ပြေးလွာကုန်ဆုံးနေတယ်။ဒါကြောင့်အချိန်ဆိုတာအရှာပါဆုံးအဖို့တန်ဆုံးအရာဖြစ်တယ်။ရှားပါဆုံးဖိုးတန်ဆုံးအချိန်ဟာပစ္စုပန်မှာရှိနေတဲ့အချိန်ပဲဖြစ်တယ်။ဒါကြောင့်အခုမိမိမှာရှိနေတဲ့အချိန်ကိုမိမိအတွက်အကောင်းဆုံးအကျိုးရှိဆုံးဖြစ်အောင်အသုံးချရမယ်။သားတို့တမီးတို့ရေစောစောကမမေပြောတဲ့ပုံမြင်တဲ့ကအကြောင်းအရာတွေကိုစဉ်းစားရင်အရေးကြီးဆုံးတစ်ခုကိုစဉ်းစားမိတယ်။ဒီအဖြေ၃ခုရဲ့အဖြေကိုရယုံတဲ့ဘဝဟာပြည့်ပြည့်စုံပြီးပန်းတိုင်ရောက်ပြီလို့မဆိုနိုင်သေးဘူးပန်းတိုင်ကိုအမြန်ရောက်ဖို့ကအရေးကြီးဆုံးတစ်ခုကိုထပ်ဖြည့်မှဖြစ်မယ်အဲ့ဒီအရေးကြီးဆုံးကတခြားမဟုတ်ဘူးဘယ်အသည့်ဟာအရေးကြီးဆုံးလဲဆိုတဲ့မိကွန်းရဲ့အဖြေပဲဖြစ်တယ်အဲ့ဒီအကြောင်းကိုရေးတဲ့စာရေးသူကအဲ့ဒီမိကွန်းရဲ့အဖြေကိုရှာကြည့်ရင်းအချိန်ကုန်သွားတယ်အဖြေကလည်းအမျိုးမျိုးပါပဲအတိဆိုတဲ့စကားဟာမဟာမုတ်တရားကြီးတမျှ
ကျန်ဝုန်းနနေတယ်လိုရာဆွဲပြီးဖြေရမယ်ဆိုရင်ရေးကြည့်တယ်လို့ထင်ရတဲ့အတိမျိုးကရေးတွက်လို့တော့မကုန်နိုင်ပါဘူးတနေ့မှာတော့ယောနသန်စင်ရောဆိုတဲ့တတနာစာအုပ်ပါးပါးလေးကိုကောက်ဖတ်မိတဲ့အခါတနေရာမှာတစုံတရာသောအကျိုးစီးပွားအတွက်အာသွန်ခွန်ဆိုင်ကြိုးစားနေတဲ့ယောနသန်စင်ရောကိုအဖိုးကြီးချမ်းကပြောလိုက်တဲ့စကားတစ်ခုကိုတွေ့လိုက်ရတယ်။မင်းဘာလုပ်နေရဲဆိုတာကိုမင်းသာသိနေရင်ဘာမဆိုအမြဲတမ်းဖြစ်တာပေါ့တဲ့။အဲ့ဒီစာရေးသူကအဖိုးကိုချမ်းရဲ့စကားကိုများစွာသဘောကျပြီးသူဟာအဖြေရသွားတယ်လေလူတဦးတယောက်မှာဘယ်အသည့်ဟာအရေးကြီးဆုံးလဲဆိုရင်မိမိဘာလုပ်နေတယ်ဆိုတာကိုမိမိဘာသာသိနေတဲ့အသည့်ကသာအရေးကြီးဆုံးဖြစ်တယ်လို့ဆိုတာပဲအသည့်ဆိုတာနဲ့သတိနဲ့ပညာတို့ကစင်ပွားပေါ်ပေါက်လာတဲ့တီးအပွင့်တစ်ခုဖြစ်လို့တန်ဖိုးကြီးတယ်ဘဝအတွက်မရှိမဖြစ်အရေးကြီးတဲ့မိရှုတစ်ဆောင်လည်းဖြစ်တယ်ပညာဆိုတာလူဘဝအတွက်ဖို့မပြတ်နိုင်အောင်တံပိုးကြီးလာပေမဲ့အတိမပါတဲ့ပညာနဲ့အတိကင်းစွာပြောဆိုကြင့်ကြံပြုမှုခြင်းဟာအချီးနှီးတာဖြစ်တယ်။လူလိုအတိပါဆိုတဲ့စကားကအတိရဲ့အရေးပါပုံကိုဖော်ကျူးပြီးလူအတိလူလိမ္မာများကိုစီးပူးရယူဖို့တိုက်တွန်းထားခြင်းဖြစ်တယ်။အရာရာမှာလူလိုတီးပြီးလူလိုပြောလူလိုနေနိုင်မှသာအောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မယ်။ဒါပေမဲ့လူလိုသိပြီးလူလိုပြောလူလိုနေလူလိုကြင့်ကြံပြုမှုတတ်တဲ့အတိကအပြင်းသည့်ဖြစ်ပြီးမိမိကိုယ်ကိုသိခြင်းကအတွင်းသည့်ဖြစ်တယ်။အဲ့ဒီအတိနှမျိုးမှာမိမိကိုယ်ကိုသိခြင်းဆိုတဲ့အတွင်းသည့်ကအဓိကဖြစ်တယ်။ဘာကြောင့်လဲဆိုရင်မိမိကိုယ်ကိုမသိဘဲလူလိုနေလူလိုသိလူလိုပြုမှုနေထိုင်မှာမဟုတ်ဘူး။ရှေးရောမှကောင်းစားစဉ်ခေတ်ကပေါ်ထွန်းခဲ့တဲ့တတနာပညာရှင်များကလူရဲ့တန်ဖိုးကိုအကဲဖြတ်ကြတဲ့အခါအတိကိုရှစ်တန်းတင်ဦးစားပေးခဲ့ကြတယ်။အတိမရှိဘဲအတိတရားထက်မြက်ဆူရှမှုမရှိခိုင်မာကြံ့ခိုင်မှုမရှိဘဲအစဉ်တန်းမြင့်တဲ့လူဘဝကိုမတည်ဆောက်နိုင်ဘူးလို့ညွန်ပြပြောဆိုခဲ့ကြတယ်။အဲ့ဒီအထက်မှာပညာရှိကြီးဆိုကရက်တစ်ကကိုယ့်ကိုယ်ကိုသိပါလို့ညွန်ပြဖော်ပြခဲ့ရလို့ခုချိန်ထိသူစကားကဘဝတတနာသမိုင်းမှာနေလာတဲ့ဖွယ်တွန်လင်းတောက်ပနေစေဖြစ်တယ်။ကိုကိုကိုမှမသိရတဲ့သူဟာဗဟိန္ဒဖြစ်တဲ့အသည့်မျိုးမျိုးကိုဘယ်လိုနည်းနဲ့မှသိနိုင်မှာမဟုတ်ဘူး။လူအသည့်လူလိမ္မာသိစရာမှတ်စရာများကမိမိကိုကိုသိသူမိမိရဲ့ဣဇဒဒရံကိုထွင်းပေါက်မြင်နိုင်သူတို့ကသာသိနိုင်မြင်နိုင်ရနိုင်တဲ့အသည့်တွေဖြစ်ကြောင်းဖော်ညွှန်းလိုက်ခြင်းဖြစ်တယ်။တို့များယုံကြည်သူတွေအတွက်No thyself လို့တုံးကြတယ်။ကိုကောင်းတာမကောင်းတာသိယုံမကဘူး။ဖျားသခင်ရဲ့ကျေးဇူးတော်ကိုလည်းသိရမယ်။ကျေးဇူးတော်ကိုချီးမွမ်းရမယ်။ဒါကြောင့်ဘုရင်ကြီးမေးတဲ့မေခွန်းသုံးခုရဲ့အရေးကြီးဆုံးတဲ့မှာသိကိုပါထပ်ဖြစ်လိုက်နာကျင့်သုံးနိုင်မှပြည့်စုံလုံလောက်တဲ့အထက်တန်းကျတဲ့ဘဝတစ်ခုကိုအောင်မြင်စွာတည်ဆောက်နိုင်မယ်။ကိုင်းသားတို့သမီးတို့လေမိကိုကိုမမိတိတဲ့အတိကိုရရှိနိုင်ကြပါစီကွယ်မင်းတို့ရဲ့ချစ်မိမိတို့မိုက်နေတော့ကျွန်တော်တို့ဘဝလေရုပ်မထွက်နိုင်တော့နာနေနေစေတို့တော့ခေါ်တဲ့နမကြနိုင်ခဲ့ဘူးabout it.